ရာသီကိစ္စနဲ့ပတ်သက်ပြီးတော့မေးတယ်။ဒုတိယကျတော့လူမျိုးပေါ့နော်။တွိုင်းလန့်သွားတဲ့ကိစ္စနဲ့မေးတယ်။ဒီလိုပုံစံအနေနဲ့ဒီမေကလေးအိမ်သာသွားလို့ရှိရင်မေကလေးတွိုင်းလန့်ကိုသွားလို့ရှိရင်ကျွန်တော်ရိုက်လွတ်မှာပေါ့နော်။ဒါမေကလေးကဒီမှာသွားလို့မရဘူး။အဲ့လိုမျိုးပေါ့။အားနဲ့ယောက်ျားလေးအိမ်သာပဲပဲ။သွားပါရဲ့လို့ခုတခါတယ်။ဒါပြပြပေးလိုက်တာပါ။အိမ်မက်တခုတော့ရှိရဲ့။အဲကျွန်တော်အကောင့်ထဲပေါ်ကျင်တယ်အဲ့လိုမျိုး။ LGBT တွိုင်းလန့်လေးထားပြီးလို့ရှိရင်ဒါအငြင်းပွားချက်မျိုးတော့သူတို့တက်မေကွန်းနဲ့အရင်မလျှောက်သေးတော့လေနော်နေတိုင်းနာအဆအလိုမျိုးအကုန်လုံးရကြလေးတယောက်လိုပဲမိကလေးလိုမျိုးအဲ့လိုမျိုးဓမ္မတာမလာပါဘူးခင်ဗျာဒီအပေါ်ပိုင်းဒီခွဲစိတ်ပြီးသွားပြီဆိုပေမဲ့လို့တိုင်းတော့မထောက်ရသေးပါဘူးကျွန်တော်ပတ်စံနေအများကြီးရှိလို့ရှင်လေဘယ်ဟာလို့ရှင်လဲဆိုတော့ကျွန်တော်စိတ်ကူလေးပေါ့နော်အဲ့လိုမျိုးတွိုင်းလန့်ဆိုလို့ရှင်လေဒီကြာမတွိုင်းလန့်တဲ့လေ LGBT တွိုင်းလန့်လေးထားပြီးကျင်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကွန်မန့်ထဲမှာမေးကြရဲဒီကွန်မန့်ထဲမှာဒီလိုမျိုးပုံစံနေတော့ဗောနော်ယောက်ျားလေးအိမ်သာသွားလားမိကလေးအိမ်သာသွားလားအဲ့လိုရမ်းမိကြရဲကျွန်တော်တို့ဒီလိုပုံစံအနေနဲ့ဒီမိကလေးအိမ်သာသွားလို့ရှင်မိကလေးတွိုင်းလန့်ကိုသွားလို့ရှင်ကျွန်တော်ရိုက်လွတ်မှာဗောနော်အဲဒီ security အတော်တယောက်ကစားကျွန်တော်တခါဝင်သွားသေးတယ်အဲ့အနေနဲ့ဒါအမေကလေးကဒီမှာသွားလို့မရဘူးအဲ့လိုမျိုးပေါ့အားနဲ့ယောက်ျားလေးအိမ်သာပဲပဲသွားပါရဲ့လို့ခုတခါတယ်ဒါပြပြလေးပြလိုက်တာပါရှင်ဟိုသိချင်ကြမယ်ထင်လို့ပါခင်ဗျာဟုတ်ဘာလို့လဲဆိုတော့ comment အနေမှာဆိုတော့အခု TikTok ထဲမှာဆိုလို့ရှင်လည်းကျွန်တော်မေးကြတယ်ဒီပထမဆုံးကကျတော့ဒီရာသီကိစ္စနဲ့ပတ်သက်ပြီးတော့မေးတယ်ဒုတိယကျတော့လူမျိုးပေါ့နော် toilet သွားတဲ့ကိစ္စနဲ့မေးတယ်အဲ့လိုမျိုးအိမ်မက်တခုတော့ရှိရဲ့အဲ့ဒါကျွန်တော် account ထဲပေါ်ကျင်တယ်အဲ့လိုမျိုး LGBT တွိုင်းလန့်လေးထားပြီးလို့ရှင်ဒါအငြင်းပွားချက်မျိုးတော့သူတို့တက်မေကွန်းနဲ့အရင်မလျှောက်သေးတော့လीနော်သူတို့လည်းသိချင်လို့မေးရတော့သိပါတယ်အဲ့ဒါပေမဲ့ကျွန်တော်တို့ဒီဖြစ်တည်မှုအရာဒီလိုပုံစံနဲ့ရှင်းပြသွားလို့ရှင်အဲ့လိုမျိုးအဲ့လိုမျိုးပေါ့နော်အဲ့လိုမျိုး LGBT ဟိုတွိုင်းလန့်လေးထားပြီးကျင်ပါတယ်ဟုတ်ကဲ့ဟုတ် position ကိစ္စနဲ့ကတော့အမေများဆုံးပဲဒါပေမဲ့ကျွန်တော်တို့ကဒီဒီဈေးပေါ့နော်ဒီတက်စတိုရိုနေထိုးတဲ့အတွက်ကြောင့်ကျွန်တော်တို့ရကတကယ်ဒီအတန်ဒီပိုင်းကအတန်ပိုင်းနေရာစဒီလဲစီတွေမျက်နှာကြတွေပခုံးကြတွေဒီအကောလုံး body change တွေအစလုံးဝယောက်ျားလေးတယောက်လိုဖြစ်သွားတယ်အဲ့ဒီခါမှာမူတည်ပြီးရောဒီဈေးထိုးတာပေါ့နော်တက်စတိုရိုထိုးတဲ့ခါမှာ2လ3လဆိုလို့ရှိရင်ရာသီစရက်တယ်ယောက်ျားလေးတယောက်လိုပဲနေထိုင်တာအစအလိုမျိုးအကောလုံးယောက်ျားလေးတယောက်လိုပဲမိန်းကလေးလိုမျိုးအလိုမျိုးဓမ္မတာမလာပါဘူးခင်ဗျာအဲ့ဒါတော့ဒါအတိအကျဆုံးအချက်ထဲကတစ်ချက်ဆိုတော့ကျွန်တော်ပြောပြပေးနေတာပါခင်ဗျာဟုတ်side effect ကတော့ဒါကျွန်တော်တို့ကဟိုတက်စတိုရိုနေရာကြတော့ဗောနော side effect ကတော့အနည်းနဲ့အများဖြစ်တတ်ပါတယ်အဲ့အတွက်ကြောင့်ဒီကောင်းတဲ့ brand လေးသုံးပြီးဗောနော်ကောင်းတဲ့ brand လေးသုံးပြီးမယ်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီဟိုပြောမယ်ဆိုလို့ရှိရင်ဆိုဂျိုအနေနဲ့ကတော့ဖြစ်တတ်တယ်ဗောနော်အဲ့အတွက်ကြောင့်ကိုကဒီရေမြများတောက်ပြရမျိုးနောက်ပြီးတော့ဒီနောက်ထပ်အသီးရွက်လေးများစားပြရမျိုးဆိုအဆိပ်ပြပါတယ်ခင်ဗျအဲ့ဆိုလို့ရှိရင်တော့ side effect ကိုကတော့ဒါကောက်ကွင်းနိုင်ပါတယ်ကျွန်တော်ဆိုလို့ရှိရင်လည်းဒါထိုးတာဆိုလို့ရှိရင်နှစ်နှစ်ကျော်လောက်ရှိသွားပြီပေါ့နော်ဒါပေမဲ့ side effect တွေပါအဲ့လိုမျိုးဝက်ရှန်ထွက်တာတွေအသားညစ်တာတွေတိတ်မဖြစ်တာကြတော့ကိုယ့်ဘက်ကိုဒီ skin care တာမျိုးတော့လုပ်ပြရပါတယ်အစာတောက်နေထိုင်နေရတော့ကြီးဆိုင်ပြရပါတယ်အဲ့ဆိုရင်တော့ဘာမှဖြစ်ပါဘူးခင်ဗျဟုတ်side effect နေရတော့အဲ့လိုမျိုးနောက်ပိုင်းကျတော့တိုင်နေပါရေပေါ့နော်တိုင်နေပါထိခိုက်နိုင်တယ်အဲ့လိုမျိုးဆေးထိုးတာဆိုလို့ရှိရင်လဲဆွဲထိုးတာမျိုးမလုပ်ဘဲနဲ့ဒီတစ်နှစ်လောက်ထိုးသွားလို့ရှိရင်ပြန်ပြီးတော့ဒီဓမ္မတာပြန်လာဖို့အတွက်ကိုပြန်ပြီးတော့နားတာမျိုးပေါ့နော်အဲ့လိုမျိုးလုပ်ပြီးလို့ရှိရင်ကတော့ပို့ပြီးတော့အဆင်ပြေပါရေခင်ဗျာဘာလို့လဲဆိုတော့အများတန်းဆွဲထိုးနေလို့ရှိရင်ဒီမိန်းကလေးတယောက်ဖြစ်မွေးဖွားလာတဲ့အတွက်ကြောင့်ဒီအများတန်းဆွဲထိုးမယ်ဆိုလို့ရှိရင်ဒါတိုင်ကိုထုတ်လိုက်တာအကောင်းဆုံးပါပဲတိုင်မထုတ်ဘူးဆိုရင်တော့ပါပဲကိုပေါ့ကိုဒီကျန်းမာရေးနဲ့ပတ်သက်တဲ့ဘူးသူတာလေးတွေလေ့လာပြီးတော့ဟိုဆင်ကျင်လို့ရှင်တော့အဆင်ပြေပါတယ်ကျွန်တော်ဆိုလို့ရှင်ရဲ့ဒီအပေါ်ပိုင်းဒီခွဲစိတ်ပြီးသွားပြီဆိုပေမဲ့လို့တိုင်တော့မထုတ်ရသေးပါဘူးနောက်ပိုင်းတော့ထုတ်ဖို့တော့အစီအစဉ်ရှိတယ်အဲနောက်ပိုင်းတော့ဒီကျွန်တော်အသက်ကလည်းကိုက20နှစ်ပဲရှိသေးရဆိုတော့လေနောက်ပိုင်းကတော့တိုင်လေးပါရောထုတ်ဖို့အစီအစဉ်ရှိတယ်ဒါပေမဲ့အောက်ပိုင်း changes ကတော့ဒါလုတ်ဖြစ်မလားမလုတ်ဖြစ်မလားဆိုတော့ဒါဟိုမသိချာသေးဘူးပေါ့နော်အဲ့တော့ကြောင့်ဒါဟိုလုတ်ပြီးသွားလို့ရှင်လည်းယောက်ျားလေးလုံးလုံးကြီးအဲ့လိုမျိုးကလေးရနိုင်တဲ့အနေထားမဟုတ်သေးတော့ကျွန်တော်အနေနဲ့လည်းအဲ့ဒါကအရန်အာမတန်ဘူးခင်ဗျာတင်ရတော့နောက်ပိုင်းထုတ်မယ်လို့စဉ်းစားထားပါရဲ့ဟုတ်ဟိုတခုလို့ရှင်တော့တခုပြီးစမှာပါပဲဘာဖြစ်ဖြစ်ကျွန်တော်တို့ကတော့စပြီးတော့ဒီလိုမျိုးပြောင်းလဲမှုလုပ်ခတဲ့ကအဲ့လိုမျိုးကြီးရထားပြီးသားပါဒါပေမဲ့အဲ့လိုမျိုးဒီတက်စတိုရိုထိုးတယ်ထိုးပြီးတော့2လလောက်ဆိုလို့ရှင်အတန်နေစပြောင်းတယ်အဲ့လိုပြောင်းပြီးတော့ကိုယ့်ရဲ့ပြောင်းလဲမှုကိုကြည့်ပြီးတော့လေထပ်ပြီးတော့ကိုဒီပြီးစက်လက်ရလဲတန်နေလို့ဟိုမြင်ပါတယ်ခင်ဗျာဘာလို့လဲဆိုတော့ပြနေပါတယ်သွားလို့ရှင်ကိုကိုဖီတက်မရှိဘဲနဲ့ဒီလိုမျိုးပုံစံကြီးဟိုကိုလူတွေရှုံချပြီးတော့အဲ့လိုမျိုးကဲ့ရည်ကြတယ်စားလို့ရှင်ကျွန်တော်တို့ဒီလိုမျိုးကြုံချင်မှုရှိနေကိုဖီတက်ရှိနေပြနေပါတယ်သွားလာဖို့တကူဒီလိုမျိုးလေးတွေပြောင်းလဲလာတဲ့အတွက်ကြောင့်ကျွန်တော်ကတော့
จีนเนี่ยป่าเลยแต่เช้านี้ก็ยังได้แนวไปสูงเช่นได้ตัวเจ้าเล็กเข้ามาลูกใจบ่เนาะที่เรามีเรื่องเปลี่ยนเลยล่าจ่าเลยอาจารย์ลูกไปพิเศษตัวด้วยที่คอนฟิเดนซ์ชีบุยาตัวไปพิเศษอารมณ์ลูกใจเล็กเข้ามาเลยจะมาเอกูเลยบ่เนาะทุกอยู่ใส่จ่าบ้าลูกมาจะมาเลยขมยาตีมีมีซาบีรามิโอจีมีมีเต้าบีรามิโอบ่เนาะกูรู้เอเดดที่หัวบอสกินเคบีรามิโอสูรุเช่นเนาะแล้วว่าแต่ยังอยู่ไซเฟอร์มาพิบ่าวขมยาเซบีบ่ายบ่เนาะฮะဟုတ်တယ်ရင်းနေရတော့လုံးဝမတူတော့ဘူးဗျဘာလို့လဲဆိုတော့ကျွန်တော်အနေနဲ့ဆိုတော့ရှင်ဒီအရင်ကတည်းကလေဒီလိုမျိုးလေးဘာမှမဟုတ်သေးတဲ့ဒီဘဝလေးကနေပြီးတော့ကိုအနေထားတစ်ခုထိရအောင်ကြိုးစားမယ်ဆိုတော့စိတ်ဆန္ဒပဲရှိရဲဒါပေမဲ့ဘလောက်ထိတာဂက်ကြီးဆိုတာမရှိဘူးအဲ့တော့ကြောင့်ကျွန်တော်အနေနဲ့တော့ဒီအများကြီးကြိုးစားခဲ့ရတယ်ကြိုးစားတဲ့အခါမှာလေဒီလိုမျိုးလေးဖြစ်လာတဲ့အတွက်ကြောင့်ကျွန်တော်အနေနဲ့လည်းရန်ကိုဝမ်းသာပါတယ်ခင်ဗျကောင်းစင်မင်းလို့ပြောလိုက်တာနဲ့အခုဆိုလို့ရှင်အရင်အင်တာဗျူးလေးကပြောရဲပေါ့နော်ကျွန်တော်ဒီကောင်းစင်မင်းလို့ပြောလိုက်တာနဲ့ဒီမျိုးလေးနာမည်နဲ့လူတွေနဲ့တွဲသိရဆိုတော့ကျွန်တော်ချိန်တတ်ပြီဆိုတာပေါ့နော်အဲ့လိုကြီးပြောခဲ့တယ်အခုဆိုလို့ရှင်လဲနေရာတစ်ခုလေးပေါ့နော်အရန်ကြီးဟိုတနိုင်ငံလုံးအတိုင်းအတာထွေးမဟုတ်သေးပြီပဲလို့ LGBT အထဲမှာရော LGBT supporter လေးဘက်မှာရောနောက်ပြီးတော့အရင်က LGBT ကိုလက်မခံနိုင်တဲ့သူတော်မှပဲကျွန်တော်ရဲ့ဗီဒီယိုလေးကျွန်တော်ရဲ့ဒီ interview လေးဖြစ်ဖြစ်ကျွန်တော်ကိုဖြစ်ဖြစ်မြင်လိုက်ရလို့ဒီအရင်ကတုံဝိုင်းမကြိုက်တဲ့သူအရင်က LGBT လက်မခံတဲ့သူတော်မှပဲသူ့မြင်တော့ကြတော့ဒီမျိုးလေးသဘောကျတယ်ရှက်သွားတယ်ဆိုတော့ကျွန်တော်အနေနဲ့ရန်ကိုပြောရပါတယ်ခင်ဗျဟုတ်